ရန်ကုန်တက္ကသိုလ်မြန်မာစာဌာနကစီစဉ်တဲ့ဟောပြောပွဲတစ်ခုကိုဖေဖော်ဝါရီ27ရက်နေ့မှာပြုလုပ်ခဲ့ပြီးဆရာမနုနု၏အင်ဝါကဝတ္ထုတပုတ်မွေးဖွားခြင်းဆိုတဲ့ခေါင်းစဉ်နဲ့ဟောပြောခဲ့ပါတယ်။ဒါဟာရန်ကုန်တက္ကသိုလ်နေ့တရားပြည့်အထိမ်းအမှတ်အနေနဲ့စာပေဆိုင်ရာအသိမြင်တွေပုံမပွင့်လင်းလာစေဖို့တက္ကသိုလ်ရဲ့ဝန်ပုံမပြည့်ပြင်းလာစေဖို့ရည်ရွယ်ကျင်းပတာဖြစ်ပါတယ်။တက္ကသိုလ်ရဲ့အနှစ်သာရပုံမပြေဝလာဖို့ပေါ့နော်တက္ကသိုလ်ရဲ့ပညာရဲ့ဝန်ပုံမပြီးတော့လေးနဲ့လာစေဖို့ဒီလိုဖွဲ့မျိုးတွေကျွန်တော်တို့ချိန်မှနေတာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာတည်းမကပါဘူး။အဆောင်ဒီမှာလည်းပဲညဘက်ဒီမှာပေါ့နော်ဝိဇာခံမှမှာအဆောင်လိုက်စာပြောပြောပွဲတွေစာပြေလုပ်ချမှုတွေဒါချိန်မှနေပါတယ်။ဒီနေ့ဆိုရင်ဒါရပြည့်ထိမ့်မှတ်ရသစာရန်ပြိုင်ပွဲနဲ့ကဗျာပြိုင်ပွဲကိုလည်းတက္ကသိုလ်အသီးသီးမှာချိန်မှနေပါတယ်။ရန်ကုန်တက္ကသိုလ်ရပြည့်ကိုကျူးကျော်တဲ့ပွဲလည်းဖြစ်ပါတယ်။မြန်မာစာဌာနအနေနဲ့မြန်မာစာပြည်ရဲ့အခမ်းအနားကိုပုံမပြီးတော့မြန်မာစီအစီအစဉ်ရည်ရွယ်ချက်လည်းဖြစ်ပါတယ်။ဝတ္ထုတပုတ်ရေးသားဖို့အတွက်ဇာကြီးဆရာမနုနုကြီးအင်ဝါဟာဘာကိုဘလို့စတင်တယ်လဲဆိုတာအခုလို့ရှင်းပြခဲ့ပါတယ်။ကျွန်မအဲ့လိုမျိုးဝတ္ထုတပုတ်ရေးပါမယ်ဆိုလို့ရှိရင်အဲ့ဒီဝတ္ထုရဲ့အကြောင်းအရာရှိတဲ့နေရာလူတွေနဲ့တွေ့တယ်သူတွေနဲ့စကားပြောတယ်ဘာလို့ဒီလက်ခါကြပါမတနေရာမှာပေါ့ဒီဝတ္ထုကြီးရေးပါကျွန်မတို့ကလည်းအဲ့လိုပဲမဂ္ဂဇင်းကနေပြီးတော့တဲ့ရတာဒီမဂ္ဂဇင်းမှာရေးပြီးတော့မှဇာကြီးဆရာဖြစ်အောင်ဆိုတော့သူတို့ရေးစရာပလက်ဖောင်းလေးပျောက်မှောင်ကျွန်မအင်မတန်စိုးပါတယ်အဲ့ဒါလေးဟိုဟာဖြစ်ပြီလို့ဒီဟိုမဂ္ဂဇင်းလေးပျောက်တာကြားပြီးတော့အဲ့တော့ဘာဖြစ်တုံးဆိုဒီအဲ့လိုပလက်ဖောင်းလေးမရှိပြီမယ်လဲအားမငယ်ပါနဲ့နော်ကိုပါကူပေါ့နော်ကိုပါကူရေးလို့ရတယ်ရှိသေးတဲ့မဂ္ဂဇင်းလေးတွေကနေပြီးတော့မှဆက်ပြီးတော့ရေးစီခြင်းအဓိကကတော့စာအများကြီးဖတ်ပြီးတော့ရှိပြီးတော့စာရေးဖို့ပါဆရာမနုနု၏အင်ဝါဟာ1984ခုနှစ်ကထမိန်လေးတစ်ထည့်ဝုထုတုနဲ့စာပေနယ်ပယ်ထဲဝင်ရောက်လာခဲ့ပြီးလုံချင်းဝုထု15ဦးနဲ့ဝုထုတုပေါင်း10ဦးခန့်ထုတ်ဝေခဲ့ပါတယ်။1993ခုနှစ်အမျိုးသားစာပေစုကိုမြစိမ့်ပြကမာယုဝုထုရှိလုံချင်းနဲ့ရရှိခဲ့ပြီးပြုံး၍လည်းကတော့ခံတော်မူပါရေ၍လည်းကတော့ခံတော်မူပါဆိုတဲ့ဝုထုရှိက2000ခုနှစ်အာရှစာပေစုကိုရရှိခဲ့ပါတယ်။ဟောပြောပွဲကြီးလုပ်ပေးရတာသဘောကျရဲ့ပေါ့နော်အရင်တော့ကဒီလိုစပယ်ဟောပြောပွဲကြီးနားထောင်မယ်ဆိုလို့ရှိရင်တခါတနည်းတစ်ခါလောက်မှနားထောင်ရတာပေါ့အခုရန်ကုန်တက္ကသိုလ်ရောက်လာတဲ့အခါမှာမကြာခဏစပယ်ဟောပြောပွဲကြီးလုပ်တယ်ဒီလိုပညာဝိုင်းသမိုင်းဆရာမကြီးဆရာကြီးနေလေတွေ့ဆုံရတယ်သူတို့ဟောပြောရရင်နားထောင်ရတော့ပြုစတာများရပါရှင်ဒီဆရာမကြီးရဲ့ဒီဝတ္ထုတပုတ်ကိုသူပြောပြရတဲ့ပုံစံကဒီတကယ်ဟိုညီမမျက်လုံးထဲမှာစာရေးနေတယ်လို့ပဲညီမရှိမရေပေါ့နော်စာရေးနေတယ်လို့ခံစားရတယ်။အဲတော့သူဒီရတောက်ကိုပေါ်သွားအောင်ဒီကပြောပါရယ်ပေါ့နော်။အဲ့ဒါတာညီထဲမှာခံစားရပါရဲ့ရှင်။တက္ကသိုလ်နဲ့ပတ်သက်လို့ရှိလို့ရှင်ရယ်တက္ကသိုလ်ကိုအဓိပ္ပာယ်ဖွင့်ဆိုကြတဲ့အချိန်မှာအဲကျွန်မဆရာစောကြီးအဓိပ္ပာယ်ဖွင့်ဆိုထားတာဒီလိုသဘောကျပါလိမ့်။ဆရာစောကြီးကတက္ကသိုလ်ကိုအဓိပ္ပာယ်ဖွင့်ပါတယ်သူကတက္ကသိုလ်ဆိုတာပညာရဆိုင်ရာအဒယာဆိုင်ရာဘုရားတင်ချပြတဲ့နေရာမဟုတ်ဘူးเนาะဒီចောင်းသားចောင်းသူတွေအတွက်ကိုချင်းသိက္ခာနဲ့ရှင်းချက်ချင်းကိုပါတင်ချပြတဲ့နေရာဆရာစောကြီးရဲ့အဓိပ္ပာယ်ဖွင့်ဆိုချက်လေးအတိုင်းတက္ကသိုလ်ကြီးရာပြည့်မှာကျွန်တော်တို့တက္ကသိုလ်ចောင်းသားចောင်းသူတွေဟာအဲ့ဒီလိုမျိုးလိုက်လာကျင့်သုံးပြီးတော့ဆရာစောကြီးဖြစ်စီခြင်းနဲ့ပေါ့เนาะဒီကိုချင်းသိက္ခာနဲ့ရင့်ကျက်မှုနဲ့ပြည့်စုံတဲ့ចောင်းသားចောင်းသူတွေကိုရန်ကုန်တက္ကသိုလ်ကြီးကထပ်ပြီးတော့မွေးချွန်နိုင်ပါစေလို့ဆုတောင်းပါတော့